မင်္ဂလာပါရှင်2019ခုနှစ်နိုဝင်ဘာလ15ရက်နေ့မှ22ရက်နေ့ထိမြန်မာတက္ကသိုလ်1381ခုနှစ်ဒဇာမုံလာပြည့်ကျော်4ရက်နေ့မှ10ရက်နေ့တွင်ဖြစ်ပေါ်နိုင်တဲ့ဆံပြိုးမှုလို့သားအခြေအနေခန့်မှန်းချက်များကိုနေပြီးရောမှုလို့သားနဲ့ဇလာဘီယာညွှန်ကြားမှုစည်းထဏမှာထုတ်ပြန်ကြေညာပါမယ်ရှင်မင်္ဂလာပင်လယ်ော်အခြေအနေမှာကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ော်တို့မှာနေပြည်တော်နဲ့ရေဝတ်တကြဲဖြစ်ပေါ်နိုင်ပါတယ်ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ော်တို့မှာတိမ်အစ်စ်တွေမှာဒိတ်ထူရနိုင်ပါတယ်မိုးရွာသွန်းနိုင်မှုခြေနေခမှန်ချက်အနေနဲ့ကတော့ချင်းမီနဲ့ရခိုင်မီနဲ့အေယာဝီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကချင်မီနဲ့ရှမ်းမီနဲ့ကယားမီနဲ့ကရင်မီနဲ့မွန်မီနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထချောရွာနိုင်ပြီးစကိုင်းတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးတို့မှာတိမ်အစ်စ်တွေဖြစ်လို့နိုင်ပါတယ်။အမြင့်ဆုံးပူချိန်ချင်းနဲ့ခမန်းချက်အနေနဲ့ကတော့မန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေယာဝီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ90ဒီဂရီဖာရန်ဟိုက်မှာ69ဒီဂရီဖာရန်ဟိုက်တွင်စကိုင်းတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာ80ဒီဂရီဖာရန်ဟိုက်မှာ89ဒီဂရီဖာရန်ဟိုက်တွင်နဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့ချင်းပြည်နယ်တို့မှာ90ဒီဂရီဖာရန်ဟိုက်မှာ89ဒီဂရီဖာရန်ဟိုက်တွင်ရှိနိုင်ပါတယ်။အနည်းဆုံးပူချိန်ချင်းနဲ့ခမန်းချက်အနေနဲ့ကလည်းချင်းပြည်နယ်မှာ50ဒီဂရီဖာရန်ဟိုက်စကိုင်းတိုင်းဒေသကြီးထပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာ60ဒီဂရီဖာရန်ဟိုက်မှာ69ဒီဂရီဖာရန်ဟိုက်တွင်နဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ90ဒီဂရီဖာရန်ဟိုက်မှာ69ဒီဂရီဖာရန်ဟိုက်တွင်ရှိနိုင်ပါတယ်ဒေသဆိုတိုင်းကအခြေအနေခံမှန်းချက်အနေနဲ့ကတော့ရှမ်းပြည်နယ်တောင်ပိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ66ရာခိုင်နှုန်းမှာ85ရာခိုင်နှုန်းတွင်စကိုင်းတိုင်းဒေသကြီးမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးအေရဝီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်ရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာ86ရာခိုင်နှုန်းမှာ85ရာခိုင်နှုန်းတွင်နဲ့ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာ86ရာခိုင်နှုန်းမှာ95ရာခိုင်နှုန်းတွင်ရှိနိုင်ပါတယ်။ပင်ခွင့်ရင်ခွင့်ပြောင်းလဲခြင်းနဲ့ခမန်းချက်အနေနဲ့ကတော့ကချင်ပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်အေရဝီတိုင်းဒေသကြီးနဲ့ရခိုင်တိုင်းဒေသကြီးတို့မှာ10မီလီမီတာမှ20မီလီမီတာအတွင်းနဲ့စကိုင်းတိုင်းဒေသကြီးမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ27မီလီမီတာမှ30မီလီမီတာအတွင်းရှိနိုင်ပါတယ်မြေစီလောအောင်ရေခြေနေခမန်းချက်အနေနဲ့ကတော့ချင်းပြည်နယ်ရခိုင်ပြည်နယ်အေရဝီတိုင်းဒေသကြီးနဲ့ရခိုင်တိုင်းဒေသကြီးတို့မှာပြည်ဝခြေနေကချင်းပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းမန္တလေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှေ့ပိုင်းနဲ့တောင်ပိုင်းတို့မှာဆိုဆိုချင်းနေတယ်။စကိုင်းတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနောက်ပိုင်းရှမ်းပြည်နယ်ရှေ့ပိုင်းကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ6တွေ့ချင်းနေမှာရှိနိုင်ပါတယ်။ဆိုင်ပြိုးရေးမှုလေဝသချင်းနေခမန်းချက်များကိုကြည့်ရှုနေကြတဲ့မိဘပြည်သူပေါင်းကိုယ်စိတ်နှပြကျမ်းမာချမ်းသာကြပါစေရှင်